မြန်မာနိုင်ငံမှာအတ်ဟာဝါအထိမ်းအမှတ်အဖြစ်မတ်စလ25ရက်နေ့မှာရွှေစီကုန်းစည်းတော်ရှိချမ်းသာရီတစောင်းမှာစီမီတစ်တောင်းထွန်းကြီးပြုတော်သွားမယ်လို့သိရပါတယ်။အတ်ဟာဝါလှူရှားမှုဟာရာသီဥတုပြောင်းလဲမှုဆိုင်ရာအသိပညာပေးလှူရှားမှုတစ်ခုဖြစ်ပါတယ်။ဒီလှူရှားမှုကိုပထမဆုံးအကြိမ်ဖြစ်ပြည်သူလူထုနဲ့ပူးပေါင်းကျင်းပတာဖြစ်ပါတယ်။ဒါပြင်အတ်ဟာဝါနဲ့ပတ်သက်ပြီးအခြားနိုင်ငံတွေနဲ့မတူညီတဲ့လှူရှားမှုတစ်ခုပြုလုပ်သွားမယ်လို့ကဘာလုံးဆိုင်ရာတဘာဝပတ်ဝန်းကျင်ရန်ပုံငွေအဖွဲ့ရဲ့စီမံဆောင်ရွက်ရေးမန်နေဂျာမတ်မေမိုးဝါကပြောပါရယ်တခြားနိုင်ငံတွေမှာတော့မိမိတ်တယ်ပေါ့ဗမာပြည်မှာတော့မိထွန်းကြတယ်မိထွန်းတဲ့အခါမှာလည်းရွယ်ချက်လေးရှိတယ်ဒီစီမီထွန်းပြီးတော့မှ climate change ကြောင့်ဖြစ်သွားတဲ့ climate change impact ကြောင့်မလို့တည်ဆုံသွားတဲ့လူတွေကိုမတို့တတိယရဲ့အနေနဲ့အောက်မိတတိယရဲ့ celebrate ဥစား event လေးအနေနဲ့မတို့စီမီထွန်းပြီးတော့မှရွှေတကုံဇေဒီတော်ကိုကတ်လူပူဇော်မှာဖြစ်ပါတယ်ဒီလှူရှားမှုကိုတော့ကဘာလုံးဆိုင်ရာတဘာဝပတ်ဝန်းကျင်ရန်ပုံငွေအဖွဲ့နဲ့မြန်မာနိုင်ငံဒါဒီဥတုပြောင်းလဲခြင်းဆိုင်ရာပူးပေါင်းအဖွဲ့နဲ့အတူစေတနာဝန်ထမ်းတွေပူးပေါင်းကျင်းပတာဖြစ်ပါတယ်။ဒီအတ်ဟာဝါလှူရှားမှုဟာ2009ခုနှစ်ကစတင်ခဲ့တာဖြစ်ပါတယ်။ဩစတြေးလျနိုင်ငံဆစ်ဒနီမြို့မှာခိတအမီအမှောင်ချခဲ့တဲ့လှူရှားဆောင်ရွက်မှုကနေစတင်ခဲ့တာဖြစ်ပါတယ်။